ဆိုလိုက်တော့17ရက်နေ့2024ခုနှစ်လူမျက်ကျော်ရဲ့ညာဂိမ်းမိုင်းတင်ဆက်မှုညမကြိုဆိုပါရခင်ဗျာကျွန်တော်ရဲ့တင်ဆက်မှုတွေကိုအစဉ်တစိုက်တာဝန်တရက်ကဲ့သို့ဆောင်ရွက်နေသလိုတော်လိုင်းရဲ့တာဝန်တရက်ကဲ့သို့နေ့စဉ်မပြတ်ဒီဇိုင်းမမကြည့်ရှုနေတဲ့သူတွေအပေါင်းကိုဒီကနေ့တင်ပြချင်တာကကျွန်တော်နိုင်ငံရဲ့လက်ရှိအခြေအနေများနဲ့အဆက်အဟအဝင်ဝင်ကြဖြစ်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးကျန်းမာရေးအဆရှိတဲ့သတင်းများထဲမှာမှနိုင်ငံရေးဆိုတဲ့အချက်တစ်ချက်နိုင်ငံရေးဆိုတာကတော့ဦးသိန်းစိန်တရုတ်သွားအပြီးမှာမင်းအောင်နိုင်ကိုဖြုတ်ချပြီးတော့အစိုးရဖွဲ့ဖို့ဆိုတဲ့တိုက်တွန်းစကားပါလာတယ်ဆိုတဲ့သတင်းတုံးတက်ချက်တော်လန်ရေးစီရေးမှာဒီနေ့တန်ရမ်းမျိုးတွေကိုဝါတက်တွေဝင်လာတာတွေဝင်လာနေပြီဆိုတော့အချက်အပါဝင်တုံးတက်ချက်နောက်စီးပွားရေးမှာရိုးမပန်တင့်ပန်ကိုဖြစ်ကိုခံဆိုတော့အခြေအနေကိုရောက်သွားပြီဖြစ်တဲ့အကြောင်းရိုးမပန်ပိုင်ရှင်အင်ချမ်းမြေတထေးကြီးဦးသိန်းဝေတယောက်နေပြီးတော့ရောက်ပြီးအဆင်ပြေမပြေကိစ္စရပ်တွေပါဝင်မှာဖြစ်ပါတယ်ဒီစကားတွေမပြောခင်မှာကျွန်တော်လူမြတ်ကျော်စကားချက်လေးနည်းနည်းလေးပြောချင်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုတွေဟာစကားရပ်တိုင်းစကားရပ်တိုင်းမှာအတိတ်အနာဂတ်အတိတ်ပစ္စုပန်အနာဂတ်ကိုရည်ရွယ်ပြီးတော့ကျွန်တော်ယုံကြည်တဲ့အတွေးခေါ်ကျွန်တော်ဖြတ်သန်းခဲ့တဲ့နိုင်ငံရေးအတွေးနိုင်ငံရေးအတွေ့အကြုံတွေပေါ့အခြေခံပြီးတော့ရေရုံဝင်တင်ပြခြင်းဖြစ်ပါတယ်ပေါ်လိုပဲလားပေါ်လိုပဲစားငါစကားနွားရပြောနေတာမျိုးမဟုတ်ဘူးဆိုတော့ကိုသိစီခြင်းပါတယ်ဒါကြောင့်မို့ကျွန်တော်ရေပေါ်မိတ်ဆွေတွေထံကျွန်တော်ရဲ့တင်ပြချက်တိုင်းတင်ပြချက်တိုင်းစကားရက်တိုင်းစကားရက်တိုင်းကိုတည်တည်ချာချာအာယုံဆိုင်နားဆင်ပေးကြပါလို့နားဆင်ုံနဲ့မပြီးသေးပါဘူးတွေးပါတုံးတက်ပါပြန်လဲစဉ်းစားပါပြန်လဲခြေပါပါပြန်လဲအပြန်အလှန်ကွန်မန့်မှာဆွေးနွေးပြီးခဲ့ပါလို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်ကဲစလိုက်အောင်နိုင်ငံရေးနိုင်ငံရေးဆိုတဲ့အခါမှာမင်းအောင်လည်းဟာရွေးကောက်ပွဲလုပ်မယ်ရွေးကောက်ပွဲလုပ်မယ်ဆိုပြီးဗဇက်ကနေအထက်ထက်အခါခါရွတ်ရင်ထူးခြားစွာပဲရှမ်းမြောက်တစ်စက်တစ်စက်ကိုစစ်စင်ရေးဒုတိယပတ်တူးမှာဦးသိန်းစိန်ကိုပွဲထုတ်လာပါတယ်ဦးသိန်းစိန်ကိုတရုတ်နိုင်ငံကိုဆေလွတ်လိုက်ပြီးဒီမှာစကားပါတယ်ဦးသိန်းစိန်ကိုတရုတ်နိုင်ငံကိုဆေလွတ်လိုက်ပြီးဘာကြောင့်အဲ့စကားကိုပြောလဲဆိုတော့မင်းအောင်နိုင်ခွင့်မပြုရင်သိန်းစိန်ချီးတောင်ကြည့်တယ်မပေါက်ရဲဘူးဗျာနော်ထားပါတရုတ်နိုင်ငံကိုဆေလွတ်လိုက်ပြီးတရုတ်မှာတရုတ်ကနိုင်ငံသားအေးဝင်ကြီးလို့ပြောမလားဝန်ကြီးကမင်းအောင်လိုင်ကိုမင်းအောင်လိုင်ကိုအာနာစွန့်ဖို့သဘောထားရှိတယ်အာနာစွန့်ပြီးတော့ဦးသိန်းစိန်ဦးဆောင်ရဲ့ဂျားပြတ်အစိုးရဖွဲ့စည်းပါဆိုတဲ့တိုက်တွန်းစကားပါပါတယ်ဆိုတဲ့သတင်းဖတ်ပေါ်လာပါတယ်ဒီသတင်းကို Channel New Asia ကထုတ်ပြန်လိုက်ပြီးမှမြန်မာနိုင်ငံကြီးနယ်ပယ်မှာဒီသတင်းဟာဆွေးနွေးစရာကိစ္စတစ်ခုဖြစ်လာပြီးတော့ဒီအချက်ဟာလေຫນွေဦးတော်လိုင်းကြီးနဲ့တိုက်ရိုက်အချိုးကျတဲ့ကိစ္စတစ်ခုဖြစ်လာကြအောင်ကျွန်တော်သုံးသပ်ခြင်းဖြစ်ပါတယ်ဆိုတော့နံပါတ်1အနေနဲ့ပြောမယ်မင်းအောင်လိုင်းကိုဖြုတ်ချပြီးဦးသိန်းစိန်ဦးဆောင်တဲ့ဂျားပြတ်အစိုးရဖွဲ့တယ်လို့တရုတ်ရဲ့လိုလားချက်ကိုကျွန်တော်တို့သဘောမတူပါဘူးဘာကြောင့်လဲဒီຫນွေဦးတော်လိုင်းကြီးရှင်နွေးနေတာ2020 2021အနောက်က2020အခြေအနေမျိုးလောက်ကိုပြန်လို့ခြင်းလို့မဟုတ်ဘူးဆေးအနာကြီးစနစ်အမြင့်ပြတ်ခြေမုံကြီးကျွန်တော်တို့အတွေးခေါ်ဒလိထုံနှန်းဆိုင်ရာအယူအဆဟောင်းတွေကိုဖြိုချတိုင်းမျိုးကိုစနစ်တင်နဲ့ပြန်လဲတည်ဆောက်ခြင်းလို့ဆိုတဲ့ရွေချက်နဲ့ဒီຫນွေဦးတော်လိုင်းကြီးကိုဆင်နွှဲနေတာဖြစ်ပါတယ်ဘိမ့်မိသားလိမ့်မိသား
si demam lada wilu we, bama tumu cahana re natau nasega akhen cimyo uro, jono ru malu apulu jono di dia cida suyali. Ani ma deu ye lola jago sure acha, deu ga taitungu sure acha bu jono kian lila cia. Deu ha ni mana inga poma. Siwa isaya lawaji omu, nanga isaya kezawinyo kezamu. Se anasin sesaku jagan tokan pemuri terasa lokere tua. Lashi ache dile, fasida mea langu luya wen o amyumyo, songwe, tapalene songwe, pene du pidlu, bobo tintine songwe, pirawi, shiwa. Ari mama anisa do acharchaku pian kau chimisui. Tayo nanga. Kumimu ma suni re high gate botu ni jajau. Cenaru, tasen sakun sisi pertama line jatuh tuaga ya. Dija ataman cing bama mautlu tembi me. Pidululu nyolen tare. Tahunu thosiji tasen sakun sisi yeji jatuh tuara cima. Pidululu ha. And cegi tauta kau kau ne. Tercoduri pintane duri suini. Taina iau tapi apa ba. Nalemu luerari. Shikewan. Teo ye patamao no sanna anisa so. Now that nenele nao bian so me so yin. Labrao nao jeni si man gen jo. Teta gen juadu juabao miang miyazo apya si geya le. Teta gen luruba loa lama khan nae mu so re acha. Teo ne. Chanaro nyama pidu luru ne. Aji je. Nale mu lue pimpin tanda pidu luga sanjin kangwe kere teo nangan sima geng teku piapa. Nau teku tajji me so yin, niso sima geng jia liya se. Di miso sima geng ule, nyama dapilo o jwaja kangwa kere teo nangan sima geng teku piapa. Nau te, kau ting kau yame achatwe so yin, teo lo ngan shiri nyama lo dama du apo ma. Teta saya anabai dange, anabai nune pao miro. Pine dari, anjing dari, amya apa, si kebal. Aniza tuh covid kala masuk ini, mungkin orang ga mampu usai unsur ekisai yang juga, tapi dengan seni ha, yang malu demari go, lu dajin sanamu masih bene, tadi cici, cintalu pihak kebido, susu bubu, tetapi pihaknya kakele cini gue senggal, dah. Tayo lola le lola jaha pinai ma pinai sura kisah bujono nampet tahun data piapa. Jono bidu dulu, jono bawin, jono le bidu dia sura, jono bawin, bidu dulu dia longaro. Tayo lola wale sura, jadi sura tengse uzo puisi bi meong langu naya shui me sura cahu terbodu naya masiba. Pemidal lemidane si dema lada wilu kencim yugu. Loji maro maro tadi buari baby, nuh utol lagi u senyuan ima mahupa. Nampak cakap utai senyum piaci aw. Utai senyum nampak senyum wika buai ma jangan ini padi ni tu anai ya kebal. Ani cima jangan ini padi ga mele meko muri dzal lo dagu sitaga balu ana madengerale. Tapi senyum hal eh, meyang lagi u cinta aw cawar itu ma padi tu cipai. Sitaka luzaal le chin bhi bhiya. Pajong le suro. Ana shin hu di. A shin twa yu tozaan me shi dhu le sa ka po ma. Tu yong ji ni li bhi. Mayang lai a shin twa se ya. Ma shi do re. A khenji miyo go da phe bhi yao la ra ne amya. Sita ha dhru twa pao ya bo ye. Da pal le ne. Kata kwa a khenji piyong la ra miyo lu tina ru. Titi jaja yu sa re atwa. Namanya je sedar lojene akuamyo, pungsamyo, na thong na selaga, pemandal, lembda, si dema, lada uilu, kencingyo, cenderu lomwal, nama kamau. Namanya kiduluru opoma, kujen sadiamci, sa namu mushire, a josi wada, cire, tiu nangaya lolaja kujenderu, pizi pinai ma mahupa. Tari pizi pizi maru, nuu tolai senue ni dia, a jau mushi ulu cenderu, tungtak par. Nausong tercek temi pisuai. Tama biro, nyama biru ye, nyama luru ye, tuine
ချွေးနဲ့တိဆောက်ထားတဲ့တော်လန်ရေးအပေါ်မှာတရုတ်နိုင်ငံဟာဝင်ရောက်ဆွတ်ဖက်မှုတွေထားလို့လာမယ်ဆိုရင်ပြည်သူလူထုဟာတရုတ်နိုင်ငံနဲ့ပတ်သက်တဲ့ကြိုးစည်းမွား policy ဆိုင်ရာကိစ္စတွေအပေါ်မှာသုံးသပ်တန်ခတ်မှုတွေလုပ်ဖို့ပြင်ဆင်ထားပါဒါကနိုင်ငံရေးလူကြီးမျိုးနဲ့ကောဘတ်လို့မြင်လဲဆိုတာကောမမှာရေးထားပေးတယ်ဒုတိယစီရေးအကြောင်းပြောအောင်စီရေးပိုင်းမှာလက်ရှိရှမ်းမြောက်ရှမ်းမန်းစစ်စင်ရေးဟာမရယာမန္တလေးနဲ့မိုင်20အ10မိုင်အကွာအထိ sorry 10မိုင်ကွာတိထိုးဝင်လာတဲ့MDY PDF အပါဝင်ပူပေါင်းတက်တွေနဲ့ TNL စစ်ကြောင်းတွေကိုကြောက်ရွံ့တုန်လှုပ်စိုးရင်ထိတ်လန့်ညဘက်အိပ်မပြောတောကပြာပါရတွေနဲ့ဗရာမြေလူမဗရာထမိန်ပြနေတဲ့ဖက်စစ်တဟာမန္တလေးနန်းရင်းနဲ့တကွာမန္တလေးမြို့ပေါ်မှာခံစစ်ပြင်ဆင်နေတာတွေ့ရပါတယ်မကြခင်မှာမန္တလေးမြို့ဝင်မြို့တော်တွေပိတ်မယ်ဆိုတဲ့သတင်းများထွက်ပေါ်နေပြီးမနေ့ကကျွန်တော်ပြောသလိုအရေးပေါ်အခြေအနေကြီးညာဖို့လည်းရှိပါတယ်လက်ရှိအချိန်မှာခနဆိုင်ရာဝန်ထမ်းတွေကိုစစ်တင်တန်းတွေအတင်းတက်ခိုင်းနေပြီရှေ့ဆုံးကနေထိုးကြွေးဖို့လုပ်နေပါတယ်နောက်တစ်ခုကနောင်ချိုကိုချော့ချော့ဒုံးတက်ကိုတင်းအပြီးမှလက်နက်ခဲယမ်းမြောင်များစွာတင်းပိုက်ရရှိကြောင်းဒီကနေ့ထပ်မံထုတ်ပြန်အပြီးမှမလာပြည်ဦးလွင်ကိုလက်လွတ်ရမယ်အခြေအနေကိုသိမြင်တာကြောင့်ရုံတောင်ပြင်ခွေးမြောက်လိုက်မပ္ပရာမြေလူပြီးတော့ပါလို့ရမှမသိအယူမီဝိုင်းဖြစ်နေတာကိုတွေ့ရပါတယ်။ပြင်ဦးတွေကိုကာရမလား။မန္တလေးကိုကာရမလား။လာရှိုးကိုခုခံရမလားဆိုရဲ။ခွာချက်မိသွားတဲ့ဂျူဟာအောက်မှာအလူအလဲခံစားနေရပါတယ်။မြင်အောင်ကြည့်ပါ။ကျွန်တော်ဟိုရက်တွေကလည်းမြေပုံနေတဲ့တကွာကျွန်တော်ပြောပြနေပြီးသားဖြစ်ပါ။လာရှိုးပြင်ဦးလွင်မန္တလေးသုံးခုလုံးခွက်ချက်မိနေတဲ့လက်ရှိ10-20ဒုတိယလှိုင်းဟာနောင်ချိုသိမ်းအပြီးမှာ TNL တက်တော်ဟာတန်ရန်ကိုထိုးဝင်ဒီကနေ့တန်ရန်မြို့ရဲ့ဝါတက်တွေထောင်ထဲချီဝင်ရောက်တက်ဆွဲနေရယူတယ်လို့သတင်းဒီနေ့နောက်ဆုံးမိနစ်တွေမှာတက်လာပါတယ်ဝါတက်ဖွဲ့စီကကြားသိရတဲ့သတင်းစကားတွေရတန်ရန်ကိုဒေသခံမိသားစုတွေရဲ့စိုးရိမ်မှုကြောင့်ဝင်ရောက်ထိမ့်သိမ်းညှိနှိုင်းပေးခြင်းသာဖြစ်ပါသည်ဆိုတဲ့အချက်မျိုးတွေ့ရသူဟိုပန်လိုဖြစ်မလားဆိုတဲ့စိုးရိမ်မှုတွေရှိနေသလိုရွေဦးတော်လိုင်းအင်းမှာဝါတက်ဖွဲ့ဝင်ရောက်လာပြီလားဖက်စစ်တပ်ကိုတန်ရမ်းမြို့သိမ်းတိုက်ပွဲမှာပါဝင်တိုက်ခိုက်မလားဒီအချက်တွေလည်းဒီညက်နေမှာပဲတော်တော်ညံလျက်ရှိနေပါတယ်ဝါတက်ဖွဲ့ကတော့ဗတ်မလိုက်ဂျားနေမူဝါဒနဲ့အချောင်သမားပုံစံလေးနဲ့ပဲတတရရတရုတ်လိုနေနေလျက်ရှိပါတယ်ဒီစကားကိုပြောတဲ့အတွက်ဝါတက်ဖွဲ့ကိုကျွန်တော်ထိပါခြင်းမဟုတ်ပါဘူးအမားနဲ့အမှန်ဓမ္မနဲ့အာရမမှာကြားနေမရှိဘူးအမားဒီအမားမရှိအမှန်မဖြစ်ဘူးအမှန်မရှိအမားမဖြစ်ဘူးအဖြူမရှိအမဲမဖြစ်ဘူးအမဲမရှိအဖြူမဖြစ်ဘူးဓမ္မမရှိအာရမမရှိအာရမမရှိဓမ္မမရှိစန့်ကျင်ဘက်တွေရဲ့အပြန်အလှန်မှီခိုမှုသဘောတရားတဘာဝဋ္ဌတရားပက္ခသဘောတရားကိုနားလည်ရင်ရှားနေဆိုတာမရှိပါတရားမြတ်တမှုနဲ့မတရားမှုကြားထဲမှာရှားနေမရှိပါဒါကြောင့်မို့ကွန်ဖော့ဆုံးမှာပဲကိုတာယာရင်ပြီးရောဆိုပြီးကိုတက်ကိုပြင်မယ်ငါနေပြင်ငါစိုးမှုမယ်ငါစင်ပြင်ရင်ပြီးရောဆိုတဲ့ရှားနေဟာအဆောင်မှာဝါဒတာဖြစ်ပါတယ်မားတဲ့မှန်တဲ့ဘက်မှာခက်ပြက်ပြက်ခရရတိုင်းပြည်နဲ့လူမျိုးအတွက်ငါတို့နိုင်ငံတော်အတွက်ရက်တီရဲတဲ့အစင်လာကြီးတဲ့တိုင်းသာတက်တော်တွေနဲ့တိုင်းသာခေါင်းဆောင်တွေမြမဗမခေါင်းဆောင်တွေအားလုံးအစဝတ်တပ်ဖွဲ့အားလုံးကိုစားဖို့ဝတ်တပ်ဖွဲ့သိစီမြင်စီခြင်းနဲ့ဝတ်တပ်ဖွဲ့ကိုစားအားနာမိပါယုံကြည်ချက်မှန်ကန်သောယုံကြည်ချက်ဟာကြားနေမရှိပါဆိုတော့ထားပါကျွန်တော်တို့ကျွန်တော်ရဲ့အသုံးသက်ချက်မှာဆိုရင်တန်ရန်ကိုဝါတက်ဝင်လာခြင်းဟာຫນွေဦးတော်လိုင်းအေးမှာပါဝင်လာခြင်းမဖြစ်နိုင်ဘူးလို့ကျွန်တော်တို့60ရာခိုင်နှုန်းကျွန်တော်ယူဆပါဝါတက်ဖွဲ့ဟာကျွန်တော်တို့
ဘက်ကိုလိုက်တာမလိုက်တာတော်လိုင်းကြီးမှာပါဝင်တာမပါဝင်တာအပတာဖက်ရှင်တဘက်ကမတိုက်တာပဲကျွန်တော်တို့ကဂျေဇုတင်ရပါလေဦးမဲလို့ပဲပြောချင်ပါတယ်ဒီညနေဝတ်တပ်ဖွဲ့ကလည်းဖက်ရှင်တနဲ့မရက်တီတာကိုပဲကျွန်တော်ဂျေဇုတင်မိပါတယ်ဗျာနော်အဲ့တော့တန်ရန်ကိုလည်းဝပိုင်တဲ့နေမြေတဲကိုညှိနှိုင်းထိမ့်သိမ့်လိုက်ပြီးတော့တန်ရန်မှာစစ်မဖြစ်အောင်ဆိုတဲ့ခေါင်းစဉ်လေးနဲ့ငင်းငင်းရေးပြည်သူလူထုကိုစောက်ရှောက်ရေးဒီလိုခေါင်းစဉ်လှလှလေးတွေနဲ့ပဲဆက်စခန်းသွားလိမ့်မယ်လို့ကျွန်တော်သုံးသပ်ပါတယ်လူကြီးမင်းတို့ကတော့ဘလို့မြင်ပါလဲဟုတ်ပြီနော်နောက်ဆုံးပိုင်းဖြစ်တဲ့စီးပွားရေးကိုပြောကြရအောင်စီးပွားရေးဆိုတော့လက်ရှိဘန်တွေကြောင့်နေပြီးတော့လာမပီရီယက်တွေလာမတိုက်သွေးအစဉ်ပြေတယ်ဆိုတော့ကိုသိန်းဝေတယောက်ဦးသိန်းဝေတယောက်အခုနေပြီးတော့ရောက်ပြီးကျမ်းမာတော်မူကြပါလိမ့်စဦးသိန်းဝေယောမဘန်တင့်မန်ကိုဖြစ်ကိုခံအချင်းကြီးကိုရောက်နေပါယောမဘန်ဟာဝိမန်ကြီးကိုလည်းတီထောင်ထားပြီးယောမဘန်ဥက္ကဋ္ဌဦးသိန်းဝေဟာ FMI စင်တာကိုပိုင်ဆိုင်ထားတယ်တိုင်တရာက FMI City အခြားသောလုပ်ငန်းပေါင်းမြောင်များစွာနဲ့အပြင်အင်ချံပြေတထေးကြီးတယောက်ဖြစ်ပါဘန်နီဒေဝါလီခံမလားဘန်နီဒေဝါလီခံမလားဆိုတဲ့စကားကျွန်တော်ခဏခဏကြားရပါတယ်ဘန်တွေဟာဒေဝါလီခံခြင်းမခံခြင်းထက်ဘယ်တုံးကမှလက်ရှိပုံပြီးကဘန်တွေဟာယုံကြည်ရတဲ့အတန်းစားတွေမှာမပါပါဘူး2016ခုနှစ်မှာအန်ဒီအစိုးရလက်ထက်ဗမာပြည်ငွေကြေးဆိုင်ရာမူဝါဒများကိုပြောင်းလဲမဲ့ဆိုတဲ့အချိန်ပါဘန်တွေဟာတိကျတဲ့စရင်အင်ဘာတစ်ခုမှမရှိပါဘူး။အဲ့ဒီဘန်ပိုင်ရှင်တွေဒီဗီဒီယိုကိုကြည့်ပြီးခဲ့ရင်ငင်းမယ်ဆိုရင်တက်လာပြီ။ဘန်တွေဟာစစ်တပ်ရဲ့စစ်အာဏာရှင်တွေခရိုနီတွေရဲ့ကိုပိုင်တစ်တာတစ်လုံးထက်မပူပါဘူး။ငွေမဲခွာချမယ်လက်ပေးလိုက်ယူလုပ်မယ်ငွေစေဝါရောင်းဝယ်တဲ့လူကုန်ကူးမှုဆိုင်ရာငွေကြေးစင်စစ်မှုပလက်ဖောင်းကြီးအဖြစ်နဲ့တောင်ရှိခဲ့တာ။မယုံဘူးဆိုရင်ဗန်ကြောင်းနားလေသူတွေသိပါလိမ့်မယ်အဲ့တော့အန်ဒီဆိုရလက်ထက်မှာတိုက်ပြည်ရဲ့ဗန်ဒါကြီးဆိုင်ရာစီးမင်းတွေကိုပြင်ဆင်ဖို့အဓိကဗန်ဒါကြီးဆိုင်ရာကိစ္စတွေကိုပြင်ဆင်ဖို့ဟာဗန်တွေဟာအဓိကကြတဲ့အချက်ထဲမှာပါဝင်တဲ့အတွက်ဗန်တွေနဲ့တွေ့ဆုံဆွေးနွေးဗန်ဥက္ကဋ္ဌတွေနဲ့တွေ့ဆုံဆွေးနွေးတဲ့အချိန်မှာတချို့ဟာတိုက်လေလေလေကြိုဆိုတဲ့လူတွေရှိတယ်လို့တချို့ဗန်တွေကတော့အန်ဒီအစိုးရကိုတော့ချိန်ချောက်မှုတွေလုပ်ခဲ့ပါတယ်။ဗန်တွေပြောရင်အစိုးရဆက်မတီတက်နိုင်အောင်စကားမျိုးတွေအထိစစ်တပ်နဲ့ခရိုနီအပေါင်းပါတစုဟာသူတို့ပိုင်ဆိုင်ထားတဲ့ဗန်တွေကိုကင်ပြီးအန်ဒီအစိုးရကိုတော့ချိန်ချောက်ခဲ့ပြီးနောက်ဆုံးတစ်ချက်ကလက်ရှိအာဏာသိမ်းမှုအာဏာသိမ်းမှုကိုအဓိကစေ့စော်တိုက်တွန်းတဲ့နေရာမှာတချို့ဗန်လုပ်ငန်းရှင်တွေပါတယ်။အဲ့တော့တချက်တော့တချက်စပြီးတုံးတက်ရရင်လက်ရှိမြန်မာနိုင်ငံကပုံပြီးကဘန်တွေဖြစ်တဲ့ဘန်တော်တော်များများကမောစအခုဆိုရင်ကေပေးတွေထုတ်မရတော့ဘူးဒီနေ့ဆို2သိန်းပဲထုတ်ပေးတယ်5သိန်းပဲထုတ်ပေးတာလောက်ထိဗမာပြည်ကဘန်တွေဘလောက်ယုံကြည်ရလဲလုံခြုံလဲဆိုရင်ကိုထည့်ထားတဲ့ပတ်စံတော်ကိုပြန်မထုတ်ပေးနိုင်လောက်အောင်လုံခြုံပါတယ်ဗျအဲ့တော့လူကြီးမင်းတို့စဉ်းစားပါတုံးတက်ပါဘန်တွေဟာယုံကြည်သင့်ယုံကြည်ထိုက်ပါလားဘန်နီယာငွေငွေမဲခွာချမှုလူကုန်ကူးမှုမူရစေဝါရောင်းဝယ်မှုလက်ပေးလက်ယူမှုစစ်တပ်ကနေပြီးတော့ရရှိလာတဲ့ဝင်ငွေတွေကိုတစ်ဖက်လက်နဲ့ငွေပြူဖြစ်ပြန်ပြောင်းပေးတာကလွှဲရင်ဘာမှခိုင်ခိုင်မာမာ policy ငွေကြေးဆိုင်ရာ policy ရှိတဲ့ဘန်တွေမဟုတ်ဘူးဆိုတဲ့အကြောင်းတိတိကျကျကျွန်တော်ပြောလိုက်ပါတယ်မဟုတ်ဘူးဆိုရင်တစ်ချက်ကျွန်တော်ထောက်ပြကျွန်တော်တို့ KB နဲ့ဝေမန်းကြီးနှစ်ခုကိုကျွန်တော်ထောက်ပြပါမယ်။နံပါတ်1 KB နဲ့ဝေမန်းကြီးအများစုကိုပြည်သူလူထုကသုံးဆွဲနေကြတယ်။ဒါပေမဲ့ပြည်သူလူထုပစံတွေကိုအကြောင်းမဲ့ဖျက်တော့ခိုးယူပိတ်အကောင့်တွေပိတ်ချဒါတွေကိုစီးမဲ့ကမ်းမဲ့ဗယံပဒါလုပ်ပြီးဘာအမခံချက်မှမရှိပါဘူး။နံပါတ်2လောင်းကစားဆိုင်ရာဝက်ဘ်ဆိုက်တွေသူတို့ပြောတဲ့ကြားဖြန့်တွေအဲ့ဒီအားလုံးကအသုံးပြုနေတဲ့ KB တွေဝေမန်းကြီးတွေကိုတယောက်မှဖျက်မချကေပေးနဲ့ဝေမန်းကြီးဆိုရဲပိုင်ရှင်တွေကိုယ်တိုင်ဒီကြားဖြန့်လုပ်ငန်းတွေမှာတစ်စိတ်တစ်ပိုင်းပ
ပါဝင်နေတယ်ဆိုတဲ့တည်တွေလည်းရှိနေပါတယ်နောက်တဲ့အနည်းဆက်ဆုံးအချက်ကိုပြောမယ်ဆိုရင်လက်ရှိအချိန်မှာကိုပစံကိုထုတ်ဖို့တန်းစီထုတ်နေရပြီကိုပစံကိုကိုတော်အကန့်အသတ်နဲ့မျက်နှာမျိုးမျက်နှာငယ်တောင်းနေရတဲ့အာမခံချက်မရှိတဲ့ဘလို့ဂရိကဝိမျိုးမှမရှိတဲ့ဗန်မျိုးတွေကိုကျွန်တော်မလိုအပ်ပါဘူးကိုပစံကိုအိမ်ထဲသိမ်းတာပြီးကိုယ့်အကိုသုံးညင်သုံးမယ်ဆွဲညင်ဆွဲမယ်ဖြောက်တဲ့ခင်းတဲ့အိမ်လေပြဿနာမရှိပါဘူးဘာကြောင့်ဒီစကားကိုပြောလဲဆိုတော့မင်းအောင်လိုင်းခေါ်ရင်တွားရတယ်မင်းအောင်လိုင်းကလက်ညိုးထောင်ဆိုလက်ညိုးထောင်ရတယ်မင်းအောင်လိုင်းကခေါင်းညိတ်သူညိတ်ရတဲ့ဗန်လုပ်ငန်းရှင်တွေကိုခင်ဗျားတို့ကယုံနေသေးတာလားဒီကနေ့မင်းအောင်လိုင်းကအဲ့ဗန်တွေအလုံးပိတ်ဆိုရင်ဘယ်ကောင်းမှတတိရှိရှိပြီးသူလူလူရဲ့ပစံတွေကိုကျွန်တော်တို့ကမခံနိုင်ဘယ်ကောင်းမှမရှိဘူးအခုပိတ်ပါမယုံဘူးဆိုရင်ကြည့်လိုက်အခုရွှေတိုင်းနေစံတိုင်းနေလာပြီစစ်တပ်ကတခုံးတတန်တမိတ်ရေဘူးပောက်တာမလို့ချင်ဘူးရေပါတာပဲတုံးချင်တယ်ဟေးအောင်ဒီမင်းတို့ဒီဈေးနဲ့ရောက်မရဘူးကျွန်တော်တို့ကဘလောက်ရှိတယ်ပြည်လူလူကဘလောက်နဲ့မှစားနိုင်မယ်ကျွန်တော်တို့စံဈေးတွေကိုတက်ချင်လို့တက်တာမဟုတ်ဘူးဘဒုခံပြောရည်ဘဒုခံညင်းလေဘဒုဘာဘဒုမှမပြောရည်မင်းအောင်ကလှုပ်ဆိုလှုပ်ရည်ဖက်စစ်တက်ကဒါလှုပ်ဆိုရင်ဟုတ်ကဲ့ပါခင်ဗျားဆိုတဲ့ကောင်းကြီးစီကခင်ဗျားတို့ဘာတွေညှော်လင့်နေတာနော်ဆိုတော့ကိုသိန်းဝေတယောက်အစင်နာပြေရလားအထူထောက်ခံရတယ်လေကြားသလိုကိုသိန်းဝေကိုဖမ်းဆီးထိမ့်သိမ်းစစ်မင်းနေခြင်းဟာညီမအိမ်ချမ်းပြေလောကကြီးတစ်ခုလုံးကိုရိုက်ခတ်လျက်ရှိနေသလိုပန်အားလုံးပေါ်မှာလည်းရိုက်ခတ်မှုရှိနေပါတယ်ဒီနေ့နောက်ဆုံးညနေအထိစပယ်ရေအောက်နေဘာအောက်နေကေပေးတွေဘာတွေနားမလည်ဘူးပတ်ဆက်ငါးသိန်းကလွဲပြီးကေပီဇက်ကပုံမထုတ်ပေးပါဘူးအဲ့လိုပုံမထုတ်ပေးလို့ဘာလို့လို့ရလဲဘာမှလို့လို့မရဘူးကိုပဆက်နေကိုတော့အဲ့ဒီအခြေအနေကိုမှခင်ဗျားတို့စိတ်ယုံနေဂျင်သေးတပါဆိုလဲယုံကြည်တော်မူကြပါဒီချက်တွေကိုကျွန်တော်ကဘာလို့ပြောနေလဲပထမဦးစွာတိမ့်စိတ်နဲ့တရုတ်အခင်ချင်းဒုတိယတန်ရန်ဝနောင်ချိုမန္တလေးလာရှိုးပြင်းလေးအခင်ချင်းတော်လန်ရေးစီနောက်ဆုံးဖြစ်တဲ့ဗန်ကိစ္စကေပေဝိတ်အပါဝင်စဗန်ကိုကိုတိမ့်ဝိကိစ္စဒီအခြေအနေတွေအားလုံးဟာကျွန်တော်တို့ຫນွေဦးတော်လိုက်ရင်းနဲ့တိုက်ရိုက်အချိုးကျသက်ဆိုင်နေလို့ကျွန်တော်ပြောချင်ဖြစ်ပါတယ်ဒီအခြေအနေတွေအားလုံးဖြစ်ပေါ်လာခြင်းဟာຫນွေဦးတော်လိုက်ရင်းရဲ့ရိုက်ခတ်မှုကြောင့်ဖြစ်တယ်လို့ဒီအခြေအနေတွေအားလုံးပေါ်မှာမင်းအောင်လိုက်အကွက်ရွှေ့မင်းအောင်လိုက်ရဲ့ကစားကွက်သို့မဟုတ်ဖက်စစ်တက်ကနောက်ွယ်ကလက်မဲတွေရဲ့ကစားကွက်တွေအားလုံးဟာပြည်သူလူထုကဥဆောင်ထားတဲ့ပြည်သူလူထုကတစ်စက်မှနောက်မဆုံးတဲ့ຫນွေဦးတော်လန်ရေးရဲ့အကျိုးတက်ရောက်မှုတွေဖြစ်တယ်လို့ဒီအခင်းကျင်းတွေအားလုံးရဲ့ကောင်းကျိုးဆိုးကျိုးဟာလေຫນွေဦးတော်လန်ရေးဆိုတဲ့ကျွန်တော်တို့တော်လန်ရေးအပေါ်မှာတိုက်ရိုက်အကျိုးကျလာမှာဖြစ်လို့ဒီစကားကိုပြောရခြင်းဖြစ်ပါကျွန်တော်ပြောခဲ့တဲ့တုံသက်ချက်တွေပေါ်မှာလူကြီးမင်းတို့အနေနဲ့ဘလို့ယူဆသလဲဆိုတာ comment မှာရေးထားပေးခဲ့ပါအဲ့တော့လူမြတ်ကျော်ဒီအတိတ်ပစ္စုပန်အနာဂတ်အဆက်အဆက်နဲ့တိုင်းရဲ့အတိတ်မှာဖြစ်ခဲ့တဲ့အချက်တွေကိုသင်ခန်းစာယူလက်ရှိပြည်သူ့မှာဖြစ်နေတဲ့အခင်းကျင်းကိုတုံ့တက်အနာဂတ်မှာဘာဖြစ်နိုင်လဲဆိုတဲ့တုံ့တက်ခြင်းမျိုးကိုလက်လွတ်စပယ်လုပ်နိုင်မရှိပါဘူးတောင်ပေါင်းဆုံးရှုတော်ပေါင်းဆုံးတုံ့တက်တယ်ကိုယုံကြည်တဲ့အတွေးခေါ်တဲ့ကိုယ့်အတွေ့အကြုံပေါ်အခြေခံတယ်အတိတ်မှာဖြစ်ခဲ့ဘူးတဲ့အရာတွေကိုလိလာတုံ့တက်ချိန်ထိုးပြီးတော့ကျွန်တော်နှုတ်ထွက်စကားသစ္စာစကားအဖြစ်နဲ့ကျွန်တော်ပြောခဲ့တဲ့မြဗီဒီယိုတွေဘယ်တော့အခါမှချက်ချယူထုံးစံလည်းမရှိခဲ့ပါပြည်ပြီးပြည့်ပြတ်သွားမယ်ကျွန်တော်ဂျုံချီလို့ပြောဆိုခြင်းသာဖြစ်ပါတယ်ကျွန်တော်ပြောခဲ့ပြီနော်ဗန်တွေအလက်လာမယ်လို့ကျွန်တော်ပြောပြီးသိမ့်မကြပါဘူးဒီအခြေအနေမျိုးဖြစ်လာတာအဲ့တော့ဘိုးဗန်ဒုဥက္ကရာကြီးကတော့ဒီကနေ့ညနေမှာထွက်ရှင်းပြန်ပါပြီဒါပေမဲ့အဲ့ဘိုးဘံမှာဆိုတဲ့လူတွေကလည်းစစ်တပ်ကဟိအောင်စက်ကူစုံတွေကိုပတ်ဆံလှုပ်ဆိုလှုပ်ကြတဲ့အကောင်မျိုးတွေဖြစ်တဲ့အတွက်ယုံကြည်စရာမရှိပါဘူး။အန်ဒီဆိုရလက်တဲ့2016 2019တွေမှာဗန်ဥက္ကရာလုပ်ခဲ့တဲ့ဥပူပူငယ်ကိုအခြေချင်းရှိတဲ့လူကိုထိမ့်သိမ့်အပြီးမှာဘိုးဘံဟာစစ်တပ်ရဲ့ကျွန်တတာအဆင့်ပဲရှိတဲ့အတွက်ညမငွေကြေးကလက်ရှိအချိန်မှာအစမတန်ဖောင်းပွားနိုင်ငံတကာငွေကြေးတွေနဲ့ဖြင့်ငွေစည်းမတရားထိုးစစ်နေပြီး
เนี่ยสักคงตัวอีหลงเงี้ยนี่ยัดตลับพี่นี่มาเลยท้ายแบบคนเนี่ยงาเสือบมาหุ่ยตัดไปมาแต่ยังหุ่ยแต่ยังงาเสือบมาหุ่ยตัดไปมาที่เอชีดีสูดีหูพัสดุ์ฮะสองยันนี่บีอยู่เยอะจริงๆสองยันนี่เลยสุราเลยมันไม่มาเลยแต่ถ้าเราจะนรกบาลุตินเลยขมยารุบาลุตินเลยสุริเอเช่จะน้องน้อยยัดดีมาสับเปล่ามาพี่ป่ะ สิทธิ์ตะกูตัวไม่ยอมเลยยอมรู้เราไม่ยอมเลยงาบ้ามาบูตั้งงาเสมาไม่เลยไม่รู้เปล่าเองที่นี่เราดีแล้วบ่เอ้ยอารมณ์กูเจสุเต็มมา